ရခိုင်ပြည်နယ်ဘူးတိတော်မောင်နှံဒေသမှာအကြမ်းဖက်မှုဖြစ်ပွားခဲ့တာနဲ့ပတ်သက်ပြီးလုံခြုံရေးတပ်ဖွဲ့တွေကအကြမ်းဖက်မှုတိုက်ဖျက်ရေးစစ်ဆင်ရေးဆင်နွှဲနေတယ်လို့နိုင်ငံတကာနဲ့လည်းပုံမှန်ပူးပေါင်းဆောင်ရွက်နေတယ်လို့နိုင်ငံတော်သမ္မတရုံးမှပြောခွင့်ရပုဂ္ဂိုလ်ဦးစောဒေကရှင်းလင်းပြောကြားခဲ့ကြောင်းသတင်းရရှိပါရယ်ဒီကြမ်းဖက်သူတွေကိုဖော်ထုတ်တိုက်ဖျက်ရေးအတွက်နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်အိန္ဒိချင်းအိန္ဒိယနိုင်ငံပါဝင်နိုင်ငံတကာအတိုင်းအဝိုင်းနဲ့ဆက်သွယ်ပြီးအနီးကပ်ပူးပေါင်းဆောင်ရွက်နေတယ်လို့ဦးစောထေကပြောပါရယ်အနီးကပ်ပေါ့နော်အဲ့လိုပူးပေါင်းဆောင်ရွက်လုပ်တယ်နောက်အိန္ဒိယနဲ့လည်းကျွန်တော်လုပ်တယ်ဒါကြောင့်အိန္ဒိယနဲ့လုပ်တယ်ဆိုတော့ဒီမောင်တော်ဒေသအခြေစိုက်ပေါ့နော်အဲ့လိုလုပ်သွားတဲ့အကြမ်းဖက်ဖွဲ့စည်းတွေရဲ့အဆက်အနွယ်တွေကပါကစ္စတန်ဘင်္ဂလားဒေ့ရှ်စသဖြင့်ရှိရတဲ့ဒီနိုင်ငံတွေရဲ့ပူးပေါင်းဆောင်မှုအဖြစ်မတည်လိုအပ်တယ်လိုအပ်တဲ့အတွက်ဒါကိုဟိုနိုင်ငံရေးဝင်ကဖြစ်တဲ့ကျွန်တော်တို့လည်းပို့လို့ရတယ်ပူးလာဒီဟိုဘက်ကခေါင်းဆောင်နေတယ်အနီးကပ်ပေါ့နော်အဲ့လိုမျိုးဆက်ဆံပြီးတော့မှဒီပူးပေါင်းဆောင်နေတာဖြစ်တယ်နိုင်ငံတကာအတိုင်းအဝိုင်းဆိုတော့ကျွန်တော်တို့ကျန်တဲ့ဟိုအဘနိုင်ငံတွေရှိပါတယ်အဲ့ဒီမှာလည်းကျွန်တော်တို့အကြမ်းဖက်တိုက်ဖျက်မှုတွေပတ်သက်လို့အမေရိကန်ပါဝင်တော့ကျန်တဲ့နိုင်ငံတွေလည်းဗရင်ချစ်လက်ပလဲနေတာတွေအပူးပေါင်းဆောင်မှုတွေရှိပါတယ်ဟုတ်အကြမ်းဖက်မှုဖြစ်ပွားခဲ့တဲ့ဒေသဟာအစိုးရဝန်ကြီးတွေတွားရောက်တာကိုတော့လူအုပ်နဲ့ပိတ်ဆို့တာမျိုးရှိတဲ့အတွက်လုံခြုံရေးအထုလိုအပ်တယ်လို့ပြောပါရယ်ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုပဋိပက္ခဒေသတန်တွားရောက်ဖို့တားမြစ်ပိတ်ပင်ထားခြင်းမရှိပဲအခုအခါလုံခြုံရေးစီစဉ်ပြီးလက်တွေ့လေ့လာမြင်တွေ့ဖို့တွားရောက်ခွင့်ပြုထားတာကိုဦးစော်ဒီကရှင်းပြပါရယ် UN အဖွဲ့အစည်းတွေကုလသမဂ္ဂအဖွဲ့အစည်းတွေအဲဒီပဋိပက္ခဒေသကိုတွားရောက်ပြီးတော့တွေ့ဆုံဖို့ဟိုတွားရောက်ခွင့်ပေးဖို့ဆိုတောင်းဆိုထားတယ်တောင်းဆိုထားတယ်တောင်းဆိုချက်ရှိတယ်အဲ့နဲ့ပတ်သက်လို့ပြီးခဲ့တဲ့ကျွန်တော်တို့14ရက်နေ့ကဒီမြန်မာနိုင်ငံမှာရှိတဲ့ကုလသမဂ္ဂဌာနကိုယ်စားလှယ်ကိုဒီဒေသကိုသွားဖို့ကျွန်တော်တို့အစိုးရအနေနဲ့ဖိတ်ထားပြီးဖြစ်တယ်။နောက်တစ်ချက်ကဟို WFP ပေါ့နော်သူရဲ့ Humanitarian Assistance ပေါ့လူသားချင်းစာနာတောက်တာကိုဘိက္ခာတွေပေးဝေဖို့သူတို့ပြောတဲ့ဟာကိုကျွန်တော်တို့24 25ပေါ့နော်အဲ့ဒီရက်မှာပဲကျွန်တော်တို့ဟိုသွားခွင့်ပေးလိုက်ပြီပေါ့နော်ပထမပိုင်းမှာတော့ဟိုနယ်မြေဒေသအခြေအနေကလုံခြုံရေးအခြေအနေကမပေးသေးဘူးအခုတော့ပေးထားပြီ။ကုလသမဂ္ဂကိုယ်စားလှယ်ဘက်ကပြောဆိုရမှာလဲအခင်းဖြစ်တဲ့တနေ့တည်းမြန်မာနယ်ချားဆောင်ရဲတပ်ဖွဲ့ဝင်ကိုဦးကြဆုံးခဲ့ရပုံကိုတော့ထည့်သွင်းပြောဆိုဖို့ပြက်ကွက်ခဲ့တယ်လို့ဦးစော်ဒီကထောက်ပြပါရယ်ဆက်လက်ပြီးရွာကြီးတွေရမှာလုံခြုံရဲတပ်ဖွဲ့တွေအကြမ်းဖက်သူတွေပေါ်ထုတ်ဖို့တာဝန်ထမ်းဆောင်ဖို့ကိုနိုင်ငံတကာသတင်းတချို့မှဖော်ပြခဲ့မှုနဲ့ပတ်သက်ပြီးတော့လဲလုံခြုံရဲတပ်ဖွဲ့တွေနဲ့သတင်းဌာနကိုလက်တွေ့ဆက်သွယ်ရှင်းလင်းစေခဲ့ပုံနဲ့ဌာနတွင်စုံစမ်းစစ်ဆေးနေပုံကိုလည်းဦးစော်ဒီကရှင်းပြခဲ့ပါရယ်လက်တွေ့ညီညီမှရှိခဲ့အဲဒါမတော်ကကွန်မန်တာတွေသူတို့ကိုကျွန်တော်တိုက်ရိုက်ခေါ်ပြီးတော့ writer သတင်းတော့ပေါ့ကျွန်တော်ဒီဆက်တဲ့အချိန်မှာကျွန်တော်စီတာဖွင့်ပြီးတော့ဟိုဘက်နဲ့ကျွန်တော်တိုက်ရိုက်အမေးတွေပြန်ပြီးတော့ဖြစ်စင်ပြောပြရတယ်ပြောပြတော့သူတို့ပြောတဲ့20ရက်နေမှာကြေးရော်ကိုတက်မတော်ဖွဲ့မရောက်တက်မတော်ဖွဲ့ဒီနေ့ရောက်တယ်19ရက်နေ့ရောက်တယ်ရောက်တဲ့အချိန်မှာအဲ့မှာရှိတဲ့ယာယီမှုကိုခေါ်တယ်နောက်အဲ့မှာရှိတဲ့ရမီရဖောက်ပေါ့နော်ခေါ်တယ်ခေါ်ပြီးမှအထက်ကိုမှန်တယ်ရွာထဲကိုပြီးတော့ဒီရွာကအင်ဂျီဝန်600လောက်ရှိတဲ့ရွာဖြစ်တယ်ရွာကြီးဖြစ်တယ်ရွာကြီးဖြစ်တဲ့အပြင်အဲ့မြေပြင်မှာလည်းအဲ့အချမ်းပဲတိုက်ခတ်မှုမှာပါတဲ့အဖွဲ့တွေကဒီရွာကိုသွားပြီးပေါင်းပြီးတော့နေထိုင်နေဆိုတော့မြေပြင်သတင်းတွေရတဲ့အတွက်အဲ့ဒုံတို့ရိတ်တဖော်ကလည်းဝင်ရောက်ရှာဖွေခြင်းဖြစ်တယ်ရှာဖွေတဲ့အခါမှာလည်းသူတို့စီကအဲ့ကာဝန်ရှိသူတွေခေါ်ပြီးမှဟိုတိုင်တက်တင်ဆင်ထိုက်တာရှာဖွေတယ်ပြီးရင်ဘာမှဟိုရိတ်လို့တော့မရှိဘူးနော်ဒီသတင်းကိုနေပြည်တော်ဘျူရိုကမင်းစင်ကပေးပို့တာဖြစ်ပြီးကျွန်မဤလွင်ကတင်ဆက်တာပါ